အခုဆက်လက်ပြီးတော့သတင်းဆောင်မတွေကိုတင်ဆက်ပေးပါမယ်။တနသမားတဦးရဲ့လက်ချက်ကြောင့်လူအများအပြားသိဆုံးသွားခဲ့ရတဲ့ Las Vegas မြို့ကိုအမေရိကန်သမ္မတဒေါ်နယ်ထရန့်ဗိုလ်တော်ဝင်တွေကသွားရောက်ခဲ့ပြီးတော့အဲ့ဒီတိုက်ခိုက်မှုအတွင်ဒဏ်ရာရတဲ့သူတွေပေါ်ကူညီခဲ့တဲ့သူတွေရဲ့တက်တီကိုချီးကျူးပြောဆိုလိုက်ပါတယ်။တင်းဝင်နေညကတိုက်ခိုက်မှုအတွင်ဒဏ်ရာရသွားတဲ့သူ600လောက်ချဲကတချို့တွေကိုသမ္မတနဲ့သမ္မတဂရော့တို့သွားရောက်ကြည့်ရှုခဲ့ပြီးတော့ဒီတိုက်ခိုက်မှုဖြစ်ခဲ့တဲ့အချိန်မှာပြည်ထနာကိုအလင်းအမြန်ဖြည့်ရှင်းအကူအညီပေးခဲ့ကြတဲ့ရဲအရာရှိတွေနဲ့အရဲသားတွေနဲ့လည်းတွေ့ဆုံခဲ့ကြပါတယ်။တနသမားကဘာကြောင့်အခုလိုတိုက်ခိုက်ခဲ့ရသလဲဆိုတာကိုတော့စုံစမ်းစစ်ဆေးနေသေးပါ။ VOA သတင်းတော် Slash Tisa Hawks ပြပတဲ့သတင်းကိုကိုရနန်းကပြောပြပေးပါလိမ့်မယ်။အမေရိကန်သမ္မတဒေါနယ်ထရမ့်နဲ့သမ္မတဂရောမလာနီယာထရမ့်တို့ဟာလတ်စ်ဗေးဂတ်စ်မြို့ကပြစ်ခတ်တိုက်ခိုက်မှုတွင်အသက်မသေးဘဲဒဏ်ရာရသွားတဲ့သူတွေနဲ့သူတို့ရဲ့မိသားစုဝင်တွေကိုအဲ့ဒီမြို့ကတက္ကသိုလ်ဆေးရုံမှာစီကြာတွေ့ဆုံခဲ့ကြပါတယ် Some were very very badly wounded တချို့တွေကဆိုးဆိုးရွားရွားဒဏ်ရာရခဲ့တာပါသူတို့ဘာကြောင့်ဒီလိုဒဏ်ရာရခဲ့တယ်လဲဆိုတော့အဲ့ဒီမှာလဲနေတဲ့သူတွေကိုတွေ့တော့ထွက်မပြေးပဲအဲ့ဒီလူတွေကိုအကူအညီပေးရင်သူတို့ဒဏ်ရာတွေရခဲ့တာပါတချို့တွေလည်းတခြားသူတွေကိုအကာအကွယ်ပေးနေတိုက်ဆုံသွားခဲ့ကြတာဖြစ်ပါတယ်ဒီတိုက်ခိုက်မှုမှာဒဏ်ရာရသွားတဲ့ Heather Melton ကတော့သူ့ရဲ့ခင်မွန် Sunny ဟာသူ့ကိုအကာအကွယ်ပေးရင်တည်သွားခဲ့တာဖြစ်တယ်လို့ပြောပါတယ် He just kind of wrapped his arms around me from behind သူကကျွန်မကိုနောက်ကနေဖတ်ပြီးတော့ကျွန်မတို့အတူတူပြေးခဲ့ကြတာပါအဲ့ချိန်မှာသူ့ရဲ့နောက်ကျောင်းတနက်ကြီးစံမှန်ပြီးတော့ကျွန်မတို့အတူတူလဲကျသွားခဲ့ကြတာပါLas Vegas မြို့ရဲတပ်ဖွဲ့ကဒီတိုက်ခိုက်မှုအပေါ်မှာအလင်းမြန်တုံ့ပြန်ဆောင်ရွက်ခဲ့ရတဲ့ပတ်သက်ပြီးတော့သမ္မတ Trump ကချီးကျူးလိုက်ပါတယ် The world is watching and you show ကိုယ့်ရဲ့အလုပ်ကိုဘယ်လောက်ထိကျွမ်းကျင်ပိုင်နိုင်တယ်တာဝန်ကျေတယ်ဆိုတာခင်ဗျားတို့ပြခဲ့ကြပါပြီဒီကမ္ဘာလုံးကလည်းကြည့်နေကြပါတယ်ဒီလိုပြဿနာမျိုးကနိုင်နဲ့ချီကြားနိုင်ပြီးတော့ဒါကိုခင်ဗျားတို့အမြန်ဖြေရှင်းနိုင်ခဲ့ပါတယ်အလွန်ဂုဏ်ယူစရာကောင်းပါတယ်ဒါပြင်သမ္မတ Trump ကတရားရတဲ့သူတွေကိုကူညီခဲ့တဲ့ American ပြည်သူတွေကိုလည်းချီးကျူးသွားခဲ့ပါတယ် Cab drivers were taxi မောင်းတဲ့သူတွေကလည်းချီးကျူးစရာပါတချို့သူတွေကသူတို့ကားပေါ်မှာပါတဲ့သူတွေကိုစင်ကိုင်းပြီးဒဏ်ရာတဲ့သူတွေကိုအကူအညီပေးခဲ့ကြပါတယ်မျိုးသမီးတယောက်ပြောတာတခုဆိုရင် taxi သမားကကားပေါ်ပါလာတဲ့သူတွေကိုစင်ကိုင်းပြီးဒဏ်ရာရတဲ့သူတွေကိုတဲပြီးဆေးရုံခုံမောင်းသွားခဲ့တာပါဒီဖြစ်ရတဲ့ပတ်သက်ပြီးပြောကြားခဲ့တဲ့မိန်ကောအတွင်းမှာတော့ဒီလိုလူမဆန်တဲ့လုပ်ရက်အတွင်းအကူအညီပေးခဲ့တဲ့ American ပြည်သူတွေရဲ့တဦးပေါ်တဦးစာနာကူညီမှုနဲ့တက်တီကိုသမ္မတ Trump ကချီးကျူးပြောဆိုခဲ့ပါတယ် In the darkest moments အမောင်မိုက်ဆုံးကာလတွေမှာတွေ့လိုက်ရတဲ့အလင်းရောင်တစ်ခုကတော့ကျွန်တော်တို့ American ပြည်သူတွေတဦးပေါ်တဦးထားတဲ့ကောင်းမွန်တဲ့စိတ်ဓာတ်တွေပဲဖြစ်ပါတယ်သမ္မတ Trump ကတော့တနက်သမားဟာယူသွတ်တဲ့သူတယောက်ဖြစ်တယ်လို့ပြောလိုက်ပါတယ်တနက်သမားဘာကြောင့်အခုလိုလှုပ်တယ်ဆိုတာကိုရဲတပ်ဖွဲ့ကစုံစမ်းစစ်ဆေးနေသေးဖြစ်ပြီးဒါကိုသိရဖို့အတွက်သူ့ရည်စားကိုအခုခါမှစစ်ဆေးနေပါတယ်သူမဟာရဲတပ်ဖွဲ့ရဲ့စစ်ဆေးမင်းမြတ်မှုကိုခံဖို့အတွက်ဖိလစ်ပိုင်နိုင်ငံကနေ American ပြည်ထောင်စုကိုအင်္ဂါနေ့မှာရောက်လာခဲ့ပါတယ်